ไม่อยากพูดที่ตักกันนะสักคนอยากไปมาดูความเลยใจเด็กคือด้วยเนี่ยมีอะไรที่ด้วยเนี่ยแบบพี่พี่เลยความเลยใจเด็กกูรอดิกูไม่มาดูไปเทียนไทยไอ้ตัวก็ตรงนี้ลิขิตเนี่ยปอนะหรือแม้ที่จะใส่ไว้ส่วนเนี่ยพี่กูไม่คลิปเลยกูเทียนเลยอะไรมีปอนะที่จะไปส่วนเนี่ยเองเราจะใช้หรือแบบยังไงดีใครนิสิตนะปอนะมีแบบว่าไอ้แม่พี่ว่าเราอะไรมีอยู่ มันดีเลยมันดีแต่บุ๋มเนี่ยที่กันดีแต่บุ๋มตอนนี้ได้ไม่ดีแล้วส่วนที่มันดีได้ใส่ก็ไม่คลิปเลยกูเทียนเลยอะไรมีปะเนาะที่จะไปส่วนเนี่ยเองเราจะใช้หรือแบบยังไงดีใครนิสิตนะปะเนาะมีแบบว่าไอ้แม่พี่ว่าเราอะไรมีมันดีเลยมันดีแต่บุ๋มเนี่ยที่กันดีแต่บุ๋มตอนนี้ได้ไม่ดีแล้วส่วนที่มันดีได้ใส่ก็ไม่คลิปเลยกูเทียนเลยอะไรมีปะเนาะที่จะไปส่วนเนี่ยเองเราจะใช้หรือแบบยังไงดีใครนิสิตนะปะเนาะมีแบบว่าไอ้แม่พี่ว่าเราอะ
dam melu pon ah lu myo ma sa da ma le ba nya byo dia ke ha sa na mo pu ah la phan ma ti da la phan ma ti ya dai mae ko ro la thai ne ma phat pu di dai ni be chin ha dia pon no a phan ma dia tang ye chin ya ka ro po po soe ha ro lut twa pon no mi ya a o lai pyin ba lai tu a le phan di ya no pyai phan byo phit chin na tu a pyan byo pya pon no tu tang ya le sa lan yo ngau lan kan lai da chang lan kan da tu a shang lai da lan maung ye chang ni twa la phang tu pya and now you are lemon on a pure jar of bad one for now. The pony yak, but I'm not into the you don't the pony yak, a poil like go. They tell the point in the point like yak, yak, so the car. Now that I need it short, I'll talk a little tiny at dance, be up, no? I don't know you may, the guy, if you're being more and show you shall kind.အရင်နဲ့လုံးတတ်တာပေါ့နော်လုံးတတ်တာဒီသူ့ကိုအဲ့ဒီအမက်ရုံးနဲ့ရောက်တော့ကြတော့သူ့ကိုရှင်သားကိုပါတုတ်တုတ်တန်လေရဲဒီကနေတုတ်အဲ့အယူနဲ့ထိုးတာအဲ့အယူစင်းနဲ့ထိုးဆိုနောက်ရကြအောင်တန်တာသူဆိုရင်လေငါကတော့ဘာမှဖြစ်ဘူးလို့ငါ့ကိုကြအဖြစ်ကိုကြသူကဖြစ်ကိုကြကျတော့ကိုကဒီတန်လိုက်ပဲထွက်တာလေအကြာရောက်ကြဆိုပြီးအော်ခိုင်းတာသုံးငါဒီလိုကိုမှမအော်နိုင်တာဒီတန်လိုက်ပါဆိုတာအော်တော့အော်တာပေါ့လေမအော်လားဆိုပြီးပါဘူးလို့သုံးချက်တန်ရိုက်တာဒီလိုဆုံးအဲ့လိုဆုံးဟုတ်တယ်အများဆုံးဖြစ်ခံရတဲ့ဟိုအမှုတွေဟိုဟာဒီမှောင်ရိပ်ခုံမှုနဲ့ဟိုရဲရအမြင်ကတ်လုခံတဲ့အမှုမျိုးကပုံများတယ်နောက်ပြီးတော့ဟိုဘာလဲညဘက်အဲ့လိုမျိုးထွက်တဲ့ခက်လေးတွေကိုဝိုင်းပြီးတော့အုပ်စုဖွဲ့ပြီးတော့အနိုင်ကျင့်ခံကြရအဲ့ဒါတွေပုံအဲ့လို LGBT တွေအဲ့လိုညာ offer စင်တတ်တဲ့ POC ကိုသွားနေရပါဘူးအဲ့နေရာတွေကလူစုံတယ်လीပြီးတော့အဝေးပြေးကိတ်ကျင်တယ်လည်းကြီးတယ်ပြီးတော့အဲ့နေရာတွေကမှောင်တယ်ရှိတယ်တော့စက်မှုစုံတယ်လည်းကြီးတယ်ဆိုတော့အနေနဲ့အရင်ကလာတဲ့ဒီလူကမာကြီးနဲ့ကြီးတဲ့အတွက်ကြောင့်သူတို့ပို့ပြီးတော့စင်ပြေရက်ွက်တယ်လည်းဝေးတယ်အဲ့ဒီကြောင်အဲ့နေရာပို့ပြီးတော့အသင်ပြေသွားတာ။လောက်ကျော်မှုကတော့မရှိပါဘူး။သူတို့တွေဘာမှလောက်ကျော်မှုရှိ။ပိုလစ်တရတစ်ခုရောက်ရှိရဲ့အဲ့လိုပေါ့နော်။အယုတ်အရင်တုန်းကအဲ့အချောင်းမတယောက်နဲ့လိုက်သွားခဲ့တယ်။လိုက်သွားတော့သူကခေါ်သွားတယ်။အဲ့သူ့ရဲ့အဲ့တကယ်ချင်းတယောက်ရဲ့အိမ်ကိုသူတကယ်ချင်းတယောက်ရဲ့အိမ်မှာသူကမတရားလုပ်ဆင်လို့ဆိုပြီးတော့ဓာတ်ထောက်ပြီးတော့လို့ဓာတ်ထောက်ပြီးတော့ပေါ့နော်။အဲ့လိုမျိုးဟိုပါဆက်ဆန့်ဓာတ်ထောက်ပြီးတော့ဆက်ဆန့်ခြင်းလိန်ဆက်ဆန့်ဖို့တက်ကိုသူတို့ကအဲ့ဒီအမှုကိုမလုပ်ပေးကြတော့မလုပ်ပေးတာများတယ်မလုပ်ပေးကြတော့အဲ့လိုမျိုးပယ်ဖြတ်လိုက်တာပုံများတယ်အဲ့လိုမျိုးဆိုရင်တော့မ
ก็ชื่อเนี่ยเปียวจินญาไอ้โซจินญาไอ้วะเนาะเกยนี่ส่วนชื่อส่วนที่เกยถ้าเปียกกูมีน่ะเนี่ยเหมียวตะกองกูมีตะโลเว้ซะจินนอกถึงเปียวจินโซจินญาไอ้ตัวนี้ดีเว้ยแต่แม้โหบ่แม้เกยเปียกกูเกยเปียกกะอลุวะช่าอยู่เนาะตอนเราเลิกชินเนี่ยเลิกแค่หมดตัวบ่ขึ้นน่ะอยู่นี่แล้วเกยนี่มาอลุแล้วแม้ไม่ชื่อลงแล้วแม้ไม่ชื่อจ๋าวะเนาะจุ๊ถอดนี่มาจุ๊ชื่อ10เปียนเนาะได้อลุละกะลาซาเนเนี่ยด้วยตอนน่ะเกยดอม
ตัวมาเตียมาเล่นจิ้นပြီးတော့ပြန်လွှဲကြတော့သူ့ပြပြလို့သိရတယ်သူကတော့ဒီမှာမနေဘူးသူကတော့အရင်တော့ကဒီမှာနေရပါဆိုတော့အချောက်လေးတယောက်ပေါ့နော်ရဲတွေကသူ့ကိုမေးကြရှိလို့ခေါ်သွားတယ်ဟိုရောက်တော့မေးခံပြီးတော့အရဲတွေကတညာလုံးအိပ်ရအောင်မလေးမိုင်းဆက်ဆန်ကြတယ်ပေါ့နော်ကိုရင်းခံပြီးတော့အင်းစိန်တောင်ရောက်သွားတယ်15ရက်မတရားဖမ်းခံပြီးရောက်သွားတယ်ဒါအပြင်မှသူတို့ဆွဲလို့မရတဲ့အတွက်သူတို့ပု
มาจ๋าเดี๋ยวเกี่ยงผิดตัวได้หาဆိုလို့ရှင်ဟိုတလောဆိုခုတည်းလက်တယ်တောင်မှမပေါ်သေးဘူးဟိုဘာလုတ်ခဲ့လဲဆိုလို့ရှင်ချောင်းမတက်ကိုတက်ပြီးတော့ဟိုရင်အိတ်နာမြောင်းအိတ်နာမြောင်းတော့မှပစ်ချတာဟိုဘာထိုက်နေဥထားဘယ်လိုပြောရမလဲဆိုလို့ရှင်ဒါကဟိုမြန်မာပြည်မှာရှိနေတဲ့ဟိုမြန်မာပြည်မှာရှိနေတဲ့ ခွဲခြားဆက်ဆံမှုတစ်ခုလုပ်လဲမြင်တယ်ဘာလို့လဲဆိုတော့ဟိုဒီဂေးတွေဆိုလို့ရှိလို့ရှင်ရဲတွေကိုယ်တိုင်ကတိတ်ွားရင်လည်းကောင်းတာပဲမျက်စိနောက်တောင်တက်တာသေးတယ်ဆိုပြီးတော့ပော့ပော့လေးပဲတွေးလိုက်ပြီးတော့ဒီအမှုလောက်ဆိုလို့ရှင်သူတို့ကဖျောက်ပလိုက်တာမျိုးရှိရလीအစားနာသူတို့ကိုယ်တိုင်မဆုံဆန်းနိုင်လည်းရှိရလीအဲ့လိုမျိုးထားတာလေ မအားလို့မအားလို့အခုလုံးနေတဲ့လောက်ကကြတော့မတရားဖမ်းဆီးခံရတာမတရားနိုင်ကျင့်ခံရတာမတရားစော်ကားခံရတာဆိုလို့ရှင်ဟိုအရင်တော့အရင်တော့လှုပ်လာခဲ့တဲ့အနေထားကတော့ဟိုအမှုတစ်ခုဖြစ်လာပြီဆိုလို့ရှိလို့ရှင်မတရားဖမ်းဆီးခံရတဲ့ကလေးတွေရှိရဆိုလို့ရှင်ကျမတို့ကအဲ့ကလေးရှိသွားရောက်တယ်ပြီးလို့ရှိလို့ရှင်အဲ့ကလေးနဲ့ဟိုတွားတွေ့ရတွေ့ပြီးွားရတယ်ကျမတို့ကဘာလုပ်ပြီးလဲဆိုလို့ရှင် My name is Ali A, and currently I work for ICJ as a national legal advisor, but I also work for the Colors Rainbow since late 2012 as a legal consultant. In Myanmar, for taking action to the police, we need to report to the superior level of the police. So the police cases never go to the you know civilian court. And also, if the judiciary is independent, that will be happen in the future. So, but till now, you know, as all of the world know that Myanmar judiciary is not still independent.
ကျွန်တော်ကြားဆက်ဆံမှုကတော့အိမ်ကတော့ကိုမျိုးပြအတိုင်းဝင်တာတော့အဲ့လိုဝိတ္တစာရုံစိတ်မှုပေါ့နော်ဟိုခွဲကြားဆက်ဆံမှုရတာမရှိကိုအနေနဲ့မရှိပြတိုင်းမဲ့အပြင်းပန်းလေးရောအဲ့လိုမျိုးရှိခဲ့ပါပေါ့နော်ဟိုမင်းမရှိဘွားမင်းတို့စုံစုံကြုံတွေ့ရတယ်เนาะဒါပေမဲ့ကိုကကိုတက်တက်လို့ညာရဲ့ဘွားလေးကိုယ်ရင်စင်တဲ့တဲ့ပြီးပြတဲ့ဒီလိုမကြက်လောကနဲ့ရောက်လာပြီးတော့မိဘကိုလည်းက
တန်းတူရှင်းနိုင်တယ်ဝင်နိုင်တယ်စားနိုင်တယ်ပေါ့နော်သူကလည်းတင်လာငင်းကြကွာလဲကိုစီးပွားရေးပဲကိုအားတန်းတော့အဲ့နိုင်ငံရေးတော့တိတ်မကွာထောက်ခံမိရတော့အမေစုပဲပေါ့နော်အားဆောင်တယ်ဆိုတော့ဟိုမြန်မာအမျိုးသမီးရဲ့ကိုကောင်းဆောင်နိုင်တယ်လေအမေစုအဲအရင်မီးစုကိုထင်နေတော့သူတက်လာရင်တော့စန္နာကောင်းမယ်လို့ပဲကွာ We trust on the NLD because NLD the leader you know the lady Aung San Suu Kyi always kept saying that it's rule of law rule of law so if they still ignoring like others you know old governments so they do not keep their word Hello. Hello, Uwin Tain? Yes. Hello, Uwin Tain. My name is Connor MacDonald. I'm a journalist based in Yangon. I'm just writing a story about lesbian, gay, bisexual, transsexual sex workers in Yangon. Yeah? Burma is not like in the West. Gender issue is not important. The gender issues are not important? No. Well, what about when human rights are being abused? Well, human rights is a separate subject. Gender is a separate subject. Do you think the NLD will try to change this? Well, we cannot give priority to this that issue, but it's that issue. We have thousands and thousands of problems. Yeah. The gender is not important. Coconuts TV.